ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခတ်မြို့နယ်အတွင်းရှိရွာတရွာကအသက်16နှစ်အရွယ်အိမ်အကူအမျိုးသမီးတယောက်ကိုအင်ရှင်အမျိုးသားက3လကျော်ကြာအထမပြုတ်ကျင်းခဲ့တယ်လို့ပြောပါရယ်အထမပြုတ်ကျင်းတဲ့အမျိုးသားကိုလည်း PSAF TNL ကဖမ်းဆီးထားပြီးစစ်ဆေးအရေးယူမှုတွေစတင်နေပါရယ်အသက်16နှစ်အရွယ်လွေအမိလွေက2022ခုနှစ်ဇွန်လကတည်းကအဲ့ဒီအိမ်မှာအလုံးလုပ်ဖို့ရောက်လာတာဖြစ်ပြီးအင်ရှင်အမျိုးသားကသူ့ရဲ့အမျိုးသမီးနေအိမ်မှာမရှိတဲ့အချိန်မှာကလေးမလေးအားအထမပြုတ်ကျင်းခဲ့တာဖြစ်တယ်လို့ကိုခိုင်မြို့နယ်အမျိုးသမီးရေးရကတာဝန်ရှိသူတယောက်ကပြောပါတယ်။ဆယ်လပိုင်းမှာကြောက်တော့ကလေးမလေးကိုသူကအထမပြုတ်ကျင်းတယ်။အဲ့ဒီကလေးမလေးဘလို့အထမပြုတ်ကျင်းတယ်လဲဆိုရင်တော့ညအချိန်မှာကြောက်တော့အဲ့ဒီညအချိန်က၈နာရီခွဲအချိန်ရှိပြီ။ဟုတ်ကလေးမလေးကိုခေါ်တာပေါ့ဦးလေးကိုမက်ခလောင်ချစ်ပေးအောင်ဆိုတော့သူလည်းချစ်ပေးချပါတယ်တဲ့မက်ခလောင်လည်းချစ်ပေးပြီးတော့အချိန်ကျတော့သူ့ကိုနှပန်းထားလုံးတယ်တဲ့မသိကျင်တာပေါ့နော်သူကအဲ့ဒီအချိန်မှာသူ့ဦးစားတဲ့ချစ်တော့သူ့ဖြီးတဲ့အချိန်မှာသူကအော်ဖို့လို့ပေါင်းချင်အော်ပေးမှအကူညီတောင်းဖို့လုပ်တာပေါ့သို့တော်လည်းပဲဘိုးတော်အဲ့ဒီတိဘိုးတော်သူ့ပါဇက်ကိုပိတ်လိုက်တော့သူ့ပါဇက်ကိုပိတ်လိုက်တဲ့အချိန်မှာသူအော်ဟစ်အကူညီတောင်းလို့မရဘူးဒါမဲ့သူအသက်ရှူတောင်ကျက်သွားတာပေါ့နော်အလိုမသူကအတမပြုတ်ချင်းပြတဲ့နောက်ကျတော့ညင်ပါမှမဖြစ်ဘူးတဲ့တခုခုဖြစ်လာလို့ရှိရင်ငါနဲ့ကိုရှူမယ်ညငါတာဝန်ယူမယ်လို့ပြောတယ်တဲ့အသက်16နှစ်အရွယ်လွေကိုအင်ရှင်အမျိုးသားဦးလော်တာဖူးက2022ခုနှစ်အောက်တိုဘာလကအထမပြုကျင့်ခဲ့ပြီးတဲ့နောက်အကျင့်ပေါင်းများစွာထပ်မံအထမပြုကျင့်ခဲ့တယ်လို့ဒေါက်ခမတ်ကပြောပါတယ်လွေကစိတ်မနှံ့တူမိခင်အပြင်အဖွားဖြစ်သူတို့နဲ့အတူနေထိုင်တာပါမိသားစုကလည်းငွေရေးကြေးရေးခက်ခဲတာကြောင့်ကြောင်းမတက်ရပဲတလောက်ကိုစက်တသိန်းနဲ့အဲ့ဒီအိမ်မှာကလေးထင်းတဲ့အလုပ်ကိုလာလုပ်တာလို့ဆိုပါတယ်အင်ရှင်အမျိုးသားကလွေကိုအချင်းချင်းအထမပြုကျင့်ပြီးတဲ့နောက်2022ခုနှစ်ဒီဇင်ဘာလမှာငွေ30သိန်းပေးပြီးအိမ်ပြန်ဖို့ပြောရာကနေလွေကသူမရဲ့အဖွားဖြစ်သူကိုဖုန်းဆက်ပြီးဖြစ်စဉ်တွေကိုပြောပြခဲ့တာပါလက်ရှိမှာတော့လွေကိုကုတ်ခိုင်မြို့နယ်ရှိအမျိုးသမီးရေးရယုံမှခေါ်ထားပြီးခန္ဓာနဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုစစ်ဆေးပေးပြီးအနီးကပ်စောင့်ရှောက်ပေးထားတယ်လို့တာဝန်ရှိသူကပြောပါတယ်လွေကိုအထမပြုတ်ကျင်းခဲ့တဲ့အဲ့ဒီအင်ရှင်အမျိုးသားကိုဇန်နဝါရီလ4ရက်နေ့ကတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNR ကဖမ်းဆီးခေါ်ဆောင်သွားပြီးစစ်ဆေးမှုတွေလှုပ်ဆောင်နေပြီလို့ကိုက်ခိုင်ဒေတာမှလှုပ်ရှားနေတဲ့ TNR တာဝန်ရှိသူတယောက်ကပြောပါတယ်သူကနှစ်မျိုးဖြစ်တာပေါ့ဗျာတစ်မျိုးကဟိုမရင်းကျင်တာလည်းဟုတ်တယ်နောက်တစ်မျိုးကျတော့ဟိုအဲ့ဒီယောက်ျားအင်ထောင်ရေးဖောက်ပြန်တဲ့ပုံစံမျိုးပေါ့ဗျာသူမရဖြစ်တဲ့လူကလည်းအတူယောက်ျားမပေါင်းတော့ဘူးဗျာအခုကသူကယောက်ျားကိုဖောက်ပြန်ပြီဆိုတော့သူ့ကိုပြန်ချစ်တော့မှမဟုတ်ဘူးပေါ့ယောက်ျားကိုသူမပေါင်းတော့ဘူးပြီးရင်သူကဟိုကလေးလိုချင်တယ်ပြီးရင်အဲ့ဒီသူ့ရဲ့မယားရဲ့ထွက်ဆိုချက်ရသူအဲ့ဒီယောက်သူ့ရဲ့ယောက်ျားကိုအာသူ့ပြင်းနေသူခံစီချင်တယ်ပေါ့ဗျာသူအိမ်တော်ရေးဖောက်ပြန်လဲဆိုရင်အိမ်တော်ရေးဖောက်ပြန်လဲအမှုလျောက်ပေါ့လွေးကိုအထမပြုကျင့်ခဲ့တဲ့အင်ရှင်အမျိုးသားကိုကုခံမြို့နယ်အမျိုးသမီးရေးရအဖွဲ့က TNR ကိုတိုင်ကြားရာကနေလက်ရှိမှာစစ်ဆေးမှုတွေစတင်လှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါရယ်လက်ရှိမှာအထမပြုကျင့်ခဲ့တဲ့အမျိုးသားကိုကုခံဒေတာအတွင်းက TNR ထိန်းချုပ်ထားတဲ့နေရာတနေရာမှာဖမ်းဆီးစစ်ဆေးနေပြီးအမှုကို PSRF TNR ရဲ့တရားဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့ပြောပါရယ်